However, Noel Florfine, who was fitness trainer, influencer, the Wolf, ဒီနေ့ပွဲလေးကိုတက်ရတဲ့အတွက်အရင်အရင်ခုံနေပြီးတော့အရင်လည်းပြောရဲဆရာမကြီးတို့လည်းအရင်ကုန်ပြီးပဲပေါ့နော်ဟိုဟာ ဟိုပျော်ရွှင်မှုတစ်ခုအတွက်ပဲဖြစ်ဖြစ်ကိုယ့်ရဲ့ life အတွက်မိုတီဗေးရှင်းတစ်ခုရဖို့ပဲဖြစ်ဖြစ်လုပ်တင်နေပြီးတော့ဟိုစီးချိုတမန်မဟုတ်ဒီတိုင်းပုံမှန်လူတွေလည်းအဲကျမကြီးအတွက်လှရဲဆိုတာအထက်ကျမကြီးအတွက်အရေးကြီးရယ်ပေါ့နော်ကျမဒီမှာကျန်နေဟာကြီးအရာအကုန်လုံးလုပ်နိုင်ပါလိမ့်အဲ့အတွက်ကြောင့်မို့ဒီ fitness ကိုလူကြီးရဲ့တော်တော်များများလေ့ကျင့်ခန်းဆိုလို့ရှင်မလို့လို့ထင်ကြများများရတယ်ဒါပေမဲ့ဆရာမကြီးအနေနဲ့အကြောင်းတကယ်ကိုတက်တက်ကြွကြွပါဝင်ပြီးပြီးတော့နုံးနဲ့တူတူဇွန်မရဲ့လဲဆော်ရဲကာဒီယိုရီယောဂါရဲ့အကုန်တူတူဆော်ရဲပေါ့နော်အဲ့လိုမျိုးဆိုတော့ဟိုအရန်ဟို ဒီစီချိုတမိုင်းမကပဲနဲ့အဲ့ရရဲ့မှာလဲနေရသူတွေအတွက်ပါလွယ်လွယ်ကူကူလိုက်ပြီးတော့လုပ်လို့ရတယ်ဖစ်နက်ပိုင်းဆိုင်ရာတွေကိုအသေးစိတ်မျိုးတိုင်ပြီးတော့ထည့်ပေးထားတယ်ပြီးတော့ဒီစီချိုယောဂရှင်တွေအပြင်မှာပုံမှန်လူတွေဝေ့ထင်ကျင်တဲ့လူတွေအတွက်လည်းမျိုးတွေတည်တည်ရှိရှိလေးပြန်ပြီးတော့ level တစ်ခုချင်းစီအလိုက်exercise မျိုးဆုံးဖစ်နက် level ကောင်းဆုံးပြထားပါတော့เนาะအဲ့အတွက်ကြောင့်မို့ဒီnutrition coach application လေးကအရန်ကိုအတုံးဝင်မယ်လို့ထင်တယ်ကျမကြီးအတွက်ပေါ့ပြီးတော့အဟာရ nutrition မှာအတွက်ပေါ့အကုန်လုံးအတွက်ကိုအရန်စင်ကြည့်ရဲ့ application လေးတစ်ခုဖြစ်ပါပါဆရာမကြီး congratulation ပါရှင်ဒီက congratulation speech လေးပြောရတဲ့အတွက်အရန်ကိုယူမိပါတယ်ကျေးဇူးတင်ပါတယ်